โอเคเสียกุมยังเนี่ยอีกินีปีเนเรกาเมียนมาไทยเนเซဖြစ်တဲ့ဒီဘော်ဒါမြေတခြားပေါ့လေမဲဆဲတို့ဖားဆောင်တို့ဘက်မှာတိုက်ပွဲတွေကဇက်တိုက်ဖြစ်နေတယ်ပေါ့လေအဲ့ဒီတိုက်ပွဲတွေကြောင်းဒေသခံတော်တော်များများထိုင်းနိုင်ငံဘက်ကိုထွက်ပြေးတိမ်းရှောင်နေရတယ်လို့ကျွန်တော်တို့သိရပါတယ်အဲ့ဒီဒုက္ခသည်တွေရဲ့အခြေအနေဘယ်လိုများရှိပါသလဲဆရာအရင်ဆုံးဖျက်ပြပေးပါဦးခင်ဗျအော်ဟုတ်ပါတယ်ကျွန်တော်တို့ကီနီပြည်နယ်ထဲကမြို့နယ်တစ်ခုဖြစ်တဲ့နော်မဲဆဲမြို့နယ်ထဲမှာဒီဂျွန်23ရက်နေ့ကနေပေါ့နော်စပြီးတော့မှပိုက်ပွဲတွေစတင်တော့ဖြစ်ပွားတော့ပေါ့နော်ကျွန်တော်တို့စစ်ပေးရှောင်တွေကဒီထိုင်းနိုင်ငံဖက်ကိုပေါ့ကျွန်တော်တို့အားလုံးပေါင်းအခုဆိုအယောက်9000ကျော်လေးပေါ့နော်ရောက်ရှိသွားပါပြီဘာဖြစ်လဲဆိုတော့အဲ့ဒီ data တလျှောက်မှာအရင်တိုက်ပွဲမဖြစ်ခင်အချိန်ထိပေါ့နော်ကျွန်တော်တို့ဒီစစ်ဘေးရှောင်တွေအများကြီးစခန်းပေါ့နော်ဟို10နေ3 5 6ဆိုတော့စခန်းတွေအများကြီးရှိခဲ့တယ်အဲ့ဒီစခန်းတွေကအများစုကဒီ message ကလူမဟုတ်ဘဲနဲ့ဒီကျွန်တော်တို့ local တို့ချို့ဒီ mosso pruso ကပေါ့နော်စစ်ဘေးရှောင်တွေကနေဒီပို့ပြီးတော့မှလုံခြုံမယ်လို့မျှော်လင့်တဲ့ရောက်ကြည့်ထားတဲ့ဒီ message ဖက်ကိုကျွန်တော်ရွှေ့ပွားပြီးတော့မှတော်တည်ဆောင်ထားပါတယ်အခုတက်ပွဲဖြစ်တဲ့နောက်ပိုင်းမှာကလည်းအဲ့ဒီစခန်းတွေကလည်းထိုင်းဖက်ကိုရွှေ့တာရှိလို့ဒီ message မြို့နယ်မြို့နယ်ကမြို့ခံရွာခံတွေကလည်းထိုင်းဖက်ကိုကျွန်တော်ရွှေ့တော့တာအများကြီးရှိပါတယ်ဒါပေမဲ့ Roblox ကလည်းဒီဖက်ချောင်းပေါ့နော်ကျွန်တော် message မြို့နယ်ထဲမှာလည်းလူဦးရေပေါင်း2000ကျော်ပေါ့နော်2500ဝန်းကျင်လည်းကျန်ပါသေးတယ် message နဲ့ဒီဖက်ထိုင်းနေစပ်မှာဟိုပိတ်မိနေတယ်ကျူတက်ချက်မှနေတယ်။နောက်အခြားတစ်ဖက်မှာကလည်းကျွန်တော်ဒီဇွန်လ12ရက်နေ့မနေ့ပေါ့နော်။တနိုင်ခွဲလောက်မှာကျွန်တော်စစ်ကောင်စီရဲ့ဘုံကျဲတိုက်ခိုက်မှုကြောင့်ပေါ့နော်ကျွန်တော်တို့တော်နုကူဆိုတဲ့ကျွန်တော်တို့စစ်ရှောင်စခန်းရှိပါတယ်။တော်နုကူစစ်ရှောင်စခန်းဆိုတာကကျွန်တော်တို့ရှားတော်မြို့နယ်ထက်ကဒီမြန်ဆောင်ခရိုင်မြန်ဆောင်မြို့နယ်နဲ့နီးတဲ့ဒီနေဆက်မြင်းကျောင်းမှာရှိနေတဲ့စစ်ရှောင်စခန်းတစ်ခုပါ။အဲ့ဒီပေါ်မှာဘုံဇတိုက်နေရဲ့ပေါ့နော်ကျဲဒီတိုက်ခိုက်တဲ့အတွက်ကြောင့်မို့ကျွန်တော်စစ်ဆောင်ပေါင်း4000ကျော်ပေါ့နော်ထိုင်းနိုင်ငံထဲကိုပေါ့နော်ဝင်ရောက်ပြီးတော့ခုတ်လုံနေတာဖြစ်ပါလေလော့စကားတော့အကုန်လုံးကတော့ကျွန်တော်တို့9000ကျော်လေးပေါ့စစုံလေးပေါ့နော်ကျွန်တော်ထိုင်းနိုင်ငံထဲကိုရောက်ရှိနေတာဖြစ်ပါလေခင်ဗျဟုတ်ကဲ့ပါဒီထိုင်းအာနာပိုင်ဒီဘက်ကရောသူတို့ဘလူးမြားစီစဉ်ထားပါတယ်လေဆရာသိထားသလောက်လေးပြောပြပေးပါဦးခင်ဗျဟုတ်ကဲ့ပါဟိုလော့စကားတော့ဒီမက်ဆက်ကနေထွက်ပြန်ဆောင်လာတဲ့ကျွန်တော်တို့ပြည်သူလူထုကတော့ကျွန်တော်တို့က၃နေရာလောက်မှာပြန်ကျဲပြီးတော့မှနေထိုင်နေတာရှိပါတယ်အဲ့ဒီနေရာအားလုံးကိုတော့လော့လော့စကထိုင်းရဲ့ချစ်ချမ်းမှုအောက်မှာပဲဒီသန္ဓရအနံပဲရဲ့ချစ်ချမ်းမှုအောက်မှာပဲရှိနေပါသေးတယ်သူတို့ဘက်ကတော့ရွက်ခန်းစားကတော့တချို့အဆောက်အဦတွေမှာပေါ့နော်ထိုင်းဆူရရဲ့အဆောက်အဦရန်ရန်ဒီမှာခဏလေးနေထိုင်ခွင့်ပေးထားရတယ်ခုနောက်ပိုင်းကတော့ယာယီတဲလေးတွေဆောက်ပြီးတော့မှနေထိုင်တာရှိပါတယ်လော့စကကြက်ကြက်တဲတော့ဖြစ်နေပါသေးတယ်အဆောက်အဦကိုလည်းတော့ယာယီတကက်ကိုယာယီစဆန်ဟိုဆောက်လုပ်ခွင့်မဲ့ပေးထားတဲ့အတွက်ကြောင့်မို့ကျွန်တော်တို့အမောကပြဿနာတွေနောက်ဒါဆိုနေကြီးကလည်းကျွန်တော်တို့လူများတဲ့အတွက်ကြောင့်ပေါ့နော်ကျွန်တော်ခက်ခဲလို့ရှိပါတယ်ဒါပေမဲ့သူတို့ခိုင်းနိုင်ငံဖက်ချန်ကတော့နိုင်ငံတကာကကူညီထားတာရှိတဲ့အပြင်ကျွန်တော်တို့ဒီဘက်ကျွန်တော်တို့တချို့ပြည်ပဆိုင်ရာအဖွဲ့ကြီးကနေလည်းကူညီဆောင်ရွက်မှုတွေလည်းစပြီးတော့မှလုပ်ပေးနေတာတွေလုပ်နေတာတွေရှိပါတယ်နောက်ပြီးတော့မှကျွန်တော်တို့နေစားတခြားမှရှိနေတဲ့ကျွန်တော်တို့ကီနီကကျွန်တော်တို့ကျွန်တော်ခေါ်တဲ့ရက်ဖက်အဖွဲ့စည်းတွေကပေါ့နော်ဆစ်ရှာမှကူညီတဲ့အဖွဲ့စည်းတွေပရိုက်တာတွေကလည်းနိုင်ငံတကာကကူညီနေတာရှိပါတယ်ထို့အတူပဲမြန်ဆောင်မြို့နယ်ထဲကိုရောက်ရှိလာတဲ့ဒီစစ်ဘေးရှောင်တွေကိုလည်းကုလဆက်ချင်းမှာတော့ဒီတူကဘာနဲ့နီးလဲဆိုတော့ဒီမြန်ဆောင်ဖက်မှာဒီတောနုကူကနေလာတဲ့လူအယောက်၄၀၀၀ကျွန်တော်တို့ဒုက္ခတဲ့ကီနီဒုက္ခတဲ့အမတ်တက်ပေါ့စခန်းထဲတော်တော်နီးပါတယ်တို့မဟုတ်ထိုင်းအခေါ်ဝါဆိုရင်တော့ဒီဟာကိုအဲ့ဒီ camp ကိုကျွန်တော်ကဘန်မိုင်းနန်းစွာလို့ခေါ်ပါတယ်အဲ့ဒီရဲ့ဒုက္ခစခန်းအနီးနားမှာရှိတဲ့ကြောင့်မို့အဲဒီဒုက္ခစခန်းကလူတွေကလည်းအပြန်အလှန်ကူညီတာကူညီမှုတွေရှိတယ်ထိုင်းနိုင်ငံအစိုးရရဲ့ဒီ data အနာပိုင်တွေကလည်းချစ်ချမှုတွေရှိတော့ပေါ့နောက်ပြီးတော့မှဒီလူမှုအသင်းအဖွဲ့တွေနောက်နိုင်ငံတကာအဖွဲ့အစည်းတွေလည်းနိုင်တလောက်ဝင်တော့ကူညီတာရှိတယ်တော့ဆရာသူတို့ကတဲလေးတွေပေါ့နော်အမိုးအကာလေးတွေနေပဲလောဆယ်ကြာကြီးပေါ့နော်နေထိုင်ခွင့်ကိုတော့ရရထားတာရှိပါတယ်ခင်ဗျဟုတ်ကဲ့ပါဒီပြည်တွင်းမှာဒီလက်ရှိကီနီပြည်နယ်နေကြာတခြားတိုက်ပွဲတွေကဖြစ်နေသေးတော့သူတို့ရဲ့ပြန်အိမ်ပြန်လာခြင်းကဘယ်တော့လောက်များဖြစ်နိုင်မလဲဆရာဘယ်လိုများခံမှန်းမိပါလဲကျွန်တော်တို့ရဲ့ဒီပြည်နယ်ရဲ့အတွေ့အကြုံရနောက်ပြီးတော့မှအခုလက်ရှိစစ်ပွဲအခြေအနေကကျွန်တော်ကတော့ဒီပြောရတာကတော့မဖြစ်နိုင်သေးဘူးပေါ့နော်ကျွန်တော်တို့ပြည်နယ်ကနေအနတ်မှာတိုက်ပွဲဖြစ်တိုက်ပွဲမဖြစ်တဲ့မြို့နယ်မရှိသလိုတိုက်ပွဲမဖြစ်တဲ့မြို့လည်းမရှိတော့တိုက်ပွဲမဖြစ်တဲ့နေရာရှိတာတောင်မှအဲ့ဒီတက်ပွင့်ဖြစ်တဲ့နေရာကိုစစ်ကောင်စီကလင်းနေကြီးတွေနဲ့ကျွန်တော်တို့ဒီဖက်ဟိုလင်းတွေနဲ့ပေါ့ဘုံကျဲတဲ့အတွက်ကြောင့်မို့တခြားလူကတော့လက်ရှိပြနေတဲ့ဟိုစစ်ဘေးရှောင်တော့အိမ်ပြန်စရာအကြောင်း
ပြောင်းနိုင်တဲ့အကြောင်းတရားမရှိသေးဘူးပေါ့နော်အခုထပ်ပြေးရမယ့်လူပဲပုံများလာနိုင်ချေရှိတယ်လို့ပဲကျွန်တော်အနေနဲ့ဟိုအဲ့လိုမျိုးပဲပြောပြရစေဟုတ်အခုဟိုထိုင်းနိုင်ငံဘက်ရောက်သွားတဲ့ဒီဆေးဘေးဒုက္ခသည်တွေအပြင်ပေါ့လေကျွန်တော်တို့ပြည်တွင်းထဲမှာရှိနေသေးတဲ့ဒီဆေးဘေးဒုက္ခသည်စခန်းတွေကခုံလုံနေရတဲ့သူတွေရောအခြေအနေဘယ်လိုများရှိပါသလဲဗျာအားလရှိအချိန်မှာကျွန်တော်တို့ရဲ့ဒီထိုင်းနိုင်ငံထဲမှာရောက်သွားတဲ့ကျွန်တော်တို့ဒီစစ်ပေးဆောင်နဲ့တွေ့တော့နည်းနည်းလေးစိတ်အေးရတခုကတော့လုံခြုံရေးရတော့စိတ်အေးဝါတော့ပေါ့နော်ဒါပေမဲ့ကျွန်တော်တို့ပူဆိုးရင်တကပြည်တွင်းစစ်ပေးဆောင်တွေထဲမှာတော့မှကျွန်တော်အုပ်စုနှစ်စုပြန်ခွဲလို့ရပါတယ်ဘယ်စုကပါလဲဆိုတော့ပိတ်မိနေတဲ့အုပ်စုပုံစံမျိုးပေါ့ပိတ်မိတယ်ဆိုတာကလည်းထိုင်းနိုင်ငံကိုလည်းဆက်သွားလို့မရခီးကျွန်တော်တို့လက်မစစ်တွေပြောပူကောင်းတဲ့နေရာကိုမရောက်နိုင်သေးပဲနဲ့ဒီတောထဲတောင်ထဲမှာအရန်ကိုတွာလာရခက်ခဲတယ်နောက်ပြီးတော့တိုက်ပွဲလဲဟိုပြန့်ကျက်ပြီးတော့မှဖြစ်နေတဲ့ area အထူးသဖြင့်ကျွန်တော်မက်ဆက်မြို့နယ်တချို့ area တွေမှာတော့လည်းကောင်းဒီဖန်ဆောင်နဲ့မက်ဆက်အဆက်တော့လည်းကောင်းဖန်ဆောင်နဲ့ကျွန်တော်တို့ဘောလခဲအဆက်မှာနောက်ပြီးတော့မှဒီဘောလခဲမြို့နယ်ထက်ကရွာတက်ပေါ့နော်အဲ့ဒီနန်းတကွင်ကစေဘေးဆောင်တွေအတွက်ပူရဆိုးရင်ပါလေဟိုအမိုးကမလုံးမလောက်မှုရှိတယ်စာနာရစ်ကအရန်ခက်ခဲတယ်ကျမကြီးဝတ်ဆောင်မှုမရှိတဲ့လောက်ဖြစ်တယ်ပေါ့နော်အဲ့ဒီတို့တို့အရန်ဆိုရင်အခြားဖက်မှာကတော့ကျွန်တော်တို့ဒီဖက်ပုံမှန်နည်းနည်းစိုးရင်ချက်ရှိတယ်ကစာနာရစ်ခါနဲ့သူစစ်ကောင်စီရဲ့မကြာခဏဘုံလင်းနေကြီးတို့လင်းရင်နဲ့တိုက်ခတ်ခြင်းခါနဲ့တို့ကျွန်တော်တို့ဒီဒီစစ်ဆောင်စခန်းတွေပေါ့ဝန်ပြဒီမော့ဆိုနောက်ဖက်ချမ်းတွေမှာတို့နောက်ဖူဆိုဖက်ချမ်းမှာတို့ဒီမော့ဆိုရှိအနောက်တွေအဲ့ဒီမျိုးပေါ့နော်စိုးရင်မှုတွေကျွန်တော်တို့ရှိတယ်သူဖြင့်စစ်ကောင်စီရဲ့ပိတ်ဆို့မှုတွေကပူရောပြင်းထန်လာတယ်နောက်ပြီးတော့မှဒီကုန်နေစီးပွားတွေကိုလုပ်တဲ့နေရာမှာလူမှုစီးပွားရေးတွေကိုလုပ်တဲ့နေရာမှာပူရောတက်တဲလာတော့ပေါ့နော်ပူရောဖန်ဆင်းမှုတွေနောက်ပြီးတော့မှတိမ်ဆင်းမှုတွေပူများလာတယ်အဲ့ကြောင့်မို့ပုံမှန်ဟိုကျွန်တော်တို့ support တောက်ဖို့တော့မှအရန်ကိုခက်ခဲတဲ့အခြေအနေမှာဟိုရောက်သွားတော့ပေါ့နော်အဲ့ဒီအတွက်ကြောင့်မို့ရေရှည်ရဲ့လူတူတူတွေရဲ့စာဝန်ကြီးကိုကျွန်တော်ဆွေးနွေးလာတယ်ဟိုရှိတဲ့အကျွန်တော်ကကိုဆက်ပြထားတဲ့ဟာလည်းစားတာမျက်ဝေတာလည်းတော်တော်လေးကုန်သွားရပါတော့ကိုတော့နိုင်ငံတကာကူညီရှိမှတာလည်းမဟုတ်လဲဟိုအလွယ်တကူဝယ်နိုင်တဲ့အခြေအနေရှိမှတာလည်းငွေကြေးရှိမှတာလည်းပူတော့မှကျွန်တော်အဆင်ပြေတော့ပေါ့နော်အခုတော့လူလူထုတွေအများစုကလည်းလူမှုစီးပွားရေးပြည့်စည်သွားပြီရှိတာလည်းတော်တော်လေးထုခွဲရောက်ဆောင်လည်းကုန်သွားပြီနောက်ပြီးတော့မှဟိုမီကိုတာမတူဥကြီးလည်းပူတိုးလာတော့ပေါ့နော်အဲ့ဒီအတွက်ကြောင့်မို့အလုံးရဲ့ဒီစီဗေးဆောင်ရဲ့ဒီစာဝန်ကြီးတာမကြီးပညာကြီးအတွက်လည်းကျွန်တော်စိုးရိမ်ပူပန်မှုတွေခုနောက်ပိုင်းပူမြင့်တက်လာပါတယ်ခင်ဗျဟုတ်ကဲ့ဆရာဆရာကနပြောသလိုပေါ့လေဒီကရင်နီပြည်နယ်ထဲမှာတိုက်ပွဲမဖြစ်တဲ့နေရာဆိုလို့မရှိတော့တလောက်ဖြစ်နေပြီဆိုတော့နောက်ထပ်ပေါ်လေဒီတိုက်ပွဲကဆက်ဖြစ်နေအောင်ပဲအခြေအနေမျိုးတွေရှိနေတယ်ပေါ့အဲ့တော့ဒီကီနီပြည်ထဲမှာလည်းကျွန်တော်တို့ဒီကလာတတပါဝင်ပေါ့လေဒီနယ်ကြားဆောင်တပ်ဖွဲ့ကလည်းအခုပြန်ပြီးတော့စစ်ကောင်စီကိုပြန်တော်လှန်နေတယ် 4K အဖွဲ့တွေရောဒီပြည်နယ်တွေကဒီတိုင်းသားလက်နက်ကိုင်အဖွဲ့တွေရော PDF တွေရောဟိုစုပေါင်းပြီးတော့တော်လှန်နေကြတယ်ပေါ့လေအဲ့တော့ရှေ့ဆက်ပြီးတော့စီးရေးအခြေအနေဘယ်လိုများခံမမိပါလဲဆရာကျွန်တော်တို့ပြည်နယ်မှာရှိနေတဲ့ဟိုဒီစစ်ကောင်စီရဲ့တပ်ဖွဲ့တပ်ရင်းတွေကိုတော့ကျွန်တော်တို့မမှုဆိုတာကကျွန်တော်တို့တိတယ်ဒက္ခစတပ်ရင်းဘလောက်ရှိတယ်စကခအောက်မှာရှိတဲ့နှစ်အောက်မှာရှိတဲ့သူတိုင်းတွေရှိတယ်ကိစ္စမရှိဘူးBGF တိုင်းရင်းနဲ့ကုဘဂျီတိုင်းနဲ့မရှိတော့ဘူးเนาะတို့တချို့မလေးရှားတိုက်ဟိုမလေးရှားလို့ခေါ်တဲ့ပြည်သူစစ်တွေနဲ့ပါရှိတယ်ကျွန်တော်တို့အဲ့ဒီအားလုံးကိုကျွန်တော်ထိန်းချုပ်နိုင်တယ်ဥပဒေပြောရင်ဒါပေမဲ့ကျွန်တော်တို့လုံးဝကိုထိန်းချုပ်လို့မရတာကကျွန်တော်တို့ပြည်နယ်ရဲ့ပြင်ပမှာဒီနေရာဒီဘက်မှာရှိနေတဲ့တမတ်တွေပေါ့ဥပမာဆိုအခုတမတ်ငငါတို့တမတ်ခုန်ခုန်တို့အခုတမတ်ကိုကိုတို့တမတ်လေးလေးတို့တမတ်၆၆တို့အဲ့ဒါဝင်လာတာအဲ့ဒီဟာဝင်လာတမတ်ဝင်လာနဲဆော့လူရောတထောင်ဝင်လာအခုကတမတ်ငါ၉၆ခုဝင်လာတော့ပါပြီနောက်တချို့ဒီရှမ်းပြည်နယ်ထဲမှာရှိနေတချို့ဒီပြည်သူစစ်တွေကလည်းဟိုစစ်ကောင်စီနဲ့အတူပူတွဲပြီးတော့မှကျွန်တော်တို့တိုက်ခိုက်တာရှိတယ်ဒါကျွန်တော်တို့ပြည်နယ်ငယ်တယ်ငယ်တဲ့အတွက်ကြောင့်မို့အချိန်မရွေးသူတို့ကနေရာတိုင်းကိုသူတို့ကတင်ပို့နိုင်တယ်ဟယ်လီကော်တာနဲ့ဒီခါတဲ့ဒီကျွန်တော်မက်ဆေ့ချ်အဲ့တဲ့ကိုဒီBGF ရ1004တိုင်းထဲကိုချက်ချင်းသူတို့သွားဆင်းပြတ်နိုင်တယ်။ပြည်နယ်ကျင်းတော့ဖုတ်စ်ဆင်မဆိုလင်းငါးရအတွင်းနဲ့သူတို့ရောက်နိုင်အောင်သူတို့သွားနိုင်တယ်။အဲ့ဒီဟာကကျွန်တော်တို့တွေကထင်းချော်တာတော်တော်လေးခက်ပါတယ်။အဲ့ဒီအတွက်ကြောင့်မို့ကျွန်တော်ကတော့ဟိုတပ်ပွဲတော့ဆက်ဖြစ်နေမယ်။ကျွန်တော်တို့မှာပူရောမခက်ခဲတွေပူရောမကြုံတွေ့နိုင်ချေရှိတာသူတို့ဖြစ်ကတော့ကျွန်တော်တို့ဒီပြည်သူလူထုအတွက်ကတော့ပူရောမဟိုချက်တဲမှုတွေနေရာဟိုကျင်းမြောက်မှုတွေနေရာတိုင်းကခက်ခဲတွေစာဝန်ကြီးခက်ခဲမှုတွေကဒီတပ်ဖွဲ့ကြီးတွေနဲ့အတူပေါ့နော်ပူတော့မှဟိုခံစားရလိမ့်မယ်လို့ကျွန်တော်ပြောလို့ရပါတယ်ခင်ဗျာဟုတ်ကဲ့ပါဆရာကိုများကြီးအခုဒီကရင်နီပြည်နယ်တွေကဒီတိုက်ပွဲတွေကြားထဲမှာဒီစစ်ဘေးဒုက္ခသည်တွေအရေးရောတော့စည်ရေးအခြေအနေရောဖြစ်ဆက်ပြီးပြောချင်တာမျိုးရှိရင်လည်းပြောပြပြပါဦးခင်ဗျာကျွန်တော်တို့ကတော့ဒီဟိုစစ်မဆောင်ရေးကတော့ပုံနေပြောရင်တော့ကျွန်တော်တို့ဒီဟိုမြန်မာနိုင်ငံလူနိုင်ငံသားကိုပဲပြောင်းတော့မှဟိုအားကိုးပြရစီပေါ့နော်ဆိုတော့လူထုမှလူထုပေါ့နော်
people to people ဆိုတဲ့ကျွန်တော်တို့ရဲ့လူထုကြွကြော်နာကတကယ်ကိုအနှစ်တရာရှိတယ်။နောက်ပြီးတော့မှကျွန်တော်တို့ပြည်နယ်ကဟိုအရှိထွက်ပြီးတော့မှတိုက်လိုက်ပြီပေါ့နော်။အခုလည်းဟိုတပ်ဖွဲ့မဖြစ်တဲ့မြို့နယ်မရှိတော့တပ်ဖွဲ့မရှိတဲ့မြို့မရှိဘူး။အာလူထုတွေလည်းရှောင်ပြေးနေရပြီ3,000အထိဖြစ်သွားပြီ။ထိုင်းနိုင်ငံလည်းတို့ချိုးရောက်သွားပြီ။အဲတော့ဆိုရင်းနေပဲကကျွန်တော်တို့ကတော့ဒီ Federal Democracy 2024အတွက် Federal Democracy ရည်တံပြီးတော့မှခုမှရှိတဲ့အရင်းမြစ်တေးသေးလေးနဲ့နော်လူကြီးနည်းနည်းလေးနဲ့ကျွန်တော်တို့ကတော့ဟိုတကယ်ကိုမိကိုရန်ကိုတိုက်နေချိန်မှာတချို့ data တချို့တိုက်နေပြင်းနေတချို့လူထုတွေကိုလည်းတောင်းဆိုလိုတာကကျွန်တော်တို့ကျမတို့မတိုက်ပေးနိုင်လည်းကိစ္စမရှိပါဘူးဒါပေမဲ့ကျွန်တော်တို့ပြည်နယ်မှာရှိနေတဲ့လူထုတွေရဲ့စာဝုနေကြီးအတွက်ပေါ့နော်လူတချင်းစနာထောင်ထမှုနဲ့ပတ်သက်ပြီးတော့မှဟိုမျက်ချင်မပြတ်ကူညီပေးဖို့အတွက်ကျွန်တော်နဲ့ဟိုတောင်းဆိုလိုတယ်ဒီတိုက်ပွဲကကီနီပြည်နယ်တခုလွတ်မြောက်လို့ဟိုဖေဒရယ်ဒီမိုကရေစီကိုထွက်ထောင်မှာမဟုတ်ဘူးကျွန်တော်ပြည်နယ်တခုလွတ်မြောက်သွားလို့မြန်မာနိုင်ငံတခုလုံးငြိမ်းချမ်းမဲ့ဟိုအခင်းချင်းမဟုတ်ဘူးနော်အားလုံးလွတ်မြောက်မှတာလဲအားလုံးခံစားရမယ်ဒီလွတ်လပ်မှုဒီမိုကရေစီအခွင့်အရေးကိုကျွန်တော်ရရှိမှာဖြစ်ပါတယ်အဲကြောင့်မို့ဟိုအားလုံးပါဝင်တိုက်ပွဲဝင်ဖို့အတွက်လိုအပ်တယ်လို့ကျွန်တော်အနေနဲ့တိုက်တွန်းလိုလို့ပေါ့နော်โอเคပါအခုလိုပြကြပြီးရတဲ့ဆရာကူမညာကိုကျေးဇူးများကြီးတင်ပါတယ်ခင်ဗျာအားကျေးဇူးပါခင်ဗျာ